ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ပုံမှန်438ပုံမှန်ခွဲကာကြီရန်နိုင်ငံတော်၏ဥပဒေပြုရေးအုပ်ချုပ်ရေးနှင့်တရားစီရင်ရေးအာဏာတို့အားတမတော်ကာကွယ်ရေးစည်းချုပ်ထံသို့လွှဲအပ်တာဝန်ပေးလိုက်သည်ချမ်းမဲစစ်ကောင်စီမှနိုင်ငံတော်ရေးအာဏာကိုမတရားလုယူခဲ့တဲ့မှာဒီနေ့ပြည်ပြည်ဖြစ်ပါတယ်ဒီနေ့အတွင်းတွင်ချမ်းမဲစစ်ကောင်စီမှပြည်သူလူထုများမတရားဖမ်းဆီးထောင်ချရိုက်နှက်တပ်ဖြတ်လူရဲဖြစ်စေမှုများစသည့်လူအခွင့်အရေးချုပ်ဖောက်မှုများကိုကချင်ပြည်နယ်ပါဝင်နိုင်ငံတစ်ဝန်းလုံးကျွလွတ်နေပါတော့လဲတပိတ်စစ်ကြောင်းများနေ့စဉ်ပုံစံမျိုးမျိုးဖြင့်ဆက်လက်ထုတ်ဖော်နေကြတာဖြစ်ပါသည်ထို့ပြင်မြန်မာနိုင်ငံအနှံ့တွင်တော်လိုင်းလှုပ်ရှားမှုများဆက်လက်တည်ရှိပြီးကချင်ပြည်နယ်ရှိတော်လိုင်းရေးပေါ် PDF CDM မြို့ပြပြောက်ကြားတပိတ်လူငယ်များလည်းဆက်လက်တော်လာနေစေဖြစ်ပါတယ်နေ့စဉ်နဲ့များပေါ်တော့တပိတ်ပြမစုပြီးဆိုရင်တနေရာစုတဲ့နေရာမှာလို့လိုက်ဖန်းစည်းတာမျိုးတွေတော့တည်နေရတဲ့အချိန်မှာအာယုံဦးတပိတ်တို့ပြောက်ကြားတပိတ်တို့ပြီးတော့ဒီဆိုင်ကယ်တပိတ်ပြီးတော့ silent strike ပေါ့နော်ဆိုတော့ the big ပေါင်းကတော့မျိုးစုံပဲပေါ့နော်နေ့စဉ်နဲ့အမျှလုခဲ့ကြတယ်အာနာသိမ့်တယ်ဆိုတော့ဒီ February လတရက်နေ့ကနေဆက်သွယ်ရေးတွေတော့အကုန်ပြတ်တောက်သွားတယ်ပေါ့နော်၄ရက်နေ့လောက်ကနေပေါ့နော်ပြန်ပြီးတော့ဒီ internet တွေဖွင့်လာတာတွေရှိလာတယ်ပေါ့လေ6ရက်နေ့ညပိုင်းတွေမှာမြို့ထင်းတွေမှာပတ်ပြီးတော့ပေါ့နော်ဒီစန္ဒပြတာတွေလုခဲ့တယ်9ရက်နေ့ညလောက်မှာဝူကလက်စီယုံထဲမှာပေါ့နော်အဲဒီတနက်နေ့ပြစ်ခံနိုင်ရတဲ့အခြေပေါ်လေးတော့လက်နက်မဲ့ပြည်သူလူထုတွေကိုပေါ့နော်စတင်ပြီးတော့အကြမ်းဖက်ခဲ့တာပေါ့လေဆန္ဒပြတဲ့ဟာကိုသူတို့ကနိုင်ငံတကာကမှမချပြချင်တဲ့ပုံစံမျိုးပေါ်လာတယ်ဆိုတော့သူက inside အတိုင်းနဲ့သူတို့လည်းအင်အားနဲ့ဖြိုခွင်းတာတွေရှိလာတယ်ဆိုဒီလိုမျိုးရှိလာတဲ့အချိန်မှာကျွန်တော်တို့ပက်ကားဒီဆန္ဒပြတဲ့ဟာတခါတလေကျွန်တော်ရဲ့အရွေကအားနည်းလာတယ်ဒါပေမဲ့ဒီလိုမျိုးအခက်ခဲကြားနေအခုချိန်ထိပေါ့ရုံးမြင့်ချင်းသားမှာတနစ်တိုင်အောင်ရှိလာတဲ့ဟာကိုကျွန်တော်အဆင်မပြေနဲ့ကျွန်တော်ဆက်လက်ပြီးမှဆန္ဒပြနိုင်တာကိုကျွန်တော်အတွက်ခွန်အားတစ်ခုဖြစ်တယ်ပေါ့ဒီလူလူရဲ့စာနာမပါပဲယူဆခဲ့တဲ့ပေါ့เนาะဒီ2008ဖွဲ့စည်းပုံအခြေခံဥပဒေပေါ့ဒါကကျွန်တော်တို့လက်ရှိပြည်သူလူထုအများဆုံးမျှော်လင့်နေတဲ့ Federal Democracy စနစ်တင်တယ်လည်းမကိုက်တဲ့ခါမှာပေါ့เนาะအဲ့တော့ဒီဟာအတွက်ပေါ့เนาะကျွန်တော်တို့ပိတ်မိနေတယ်ပေါ့เนาะဒီ2008ပိတ်မိနေတဲ့ဒါကျွန်တော်လမ်းကြီးရောပေါ့เนาะပွင့်သွားတယ်ပေါ့เนาะဒါကျွန်တော်တို့အဲ့လိုပဲကျွန်တော်စိတ်ထဲမှာတော့ခံစားလိုက်ရတယ်ပေါ့ဒီလိုမျိုးခွင့်ရေးချိုးဖောက်တာတွေကျွန်တော်နှစ်ပေါင်း60 90ကျော်ကျွန်တော်ကြုံတွေ့ခဲ့ရပြီနောက်နောက်လည်းဒီလိုမျိုးအာဏာရှင်တွေကျွန်တော်တို့မလိုလားတော့ကျွန်တော်လိုချင်တဲ့ Federal Democracy နိုင်ငံကိုကျွန်တော်ရောက်ချင်တယ်နိုင်ငံတကာအစ်စ်မှာလည်းကျွန်တော်ဝင်ကြွားနိုင်တဲ့အထီးပေါ့ဆိုတော့လက်ရှိအခြေအနေကနေကျွန်တော်ဆက်လက်ပြီးမှကျွန်တော်တို့ကြိုးစားမှတော်လှန်နေမယ်ဒီစန္ဒပြမှုတွေပြုလုပ်တဲ့အချိန်မှာဒီကားနဲ့ဝင်တိုက်တာမျိုးတွေရှိရပေါ့နော်တချို့တွေဆိုရင်ခေါင်းတွေပေါက်ပြီးတော့တိတ်ဆုံးတာတွေရှိရတော့တော်လန်ရေးမှာပေါ့နော်ကြာရှုံးခဲ့ရတဲ့တော်လန်ရေးရေးပေါ်ရေးဘက်တွေကိုပေါ့နော်ဒါလုံးဝကိုမှကျွန်တော်တို့ဒီမမေ့သင့်ဘူးလုံးဝဒါတော့ကဘာမကြည့်ဘူးပေါ့နော်သူတို့အနောက်မှာရှိတဲ့မိဘပြည်သူမိသားစုတွေသူတို့ရဲ့ဆွေမျိုးတွေကိုပေါ့နော်ကျွန်တော်တို့အတိအမှတ်ပြုဖို့လိုတယ်ကျမ်းပါစစ်တပ်ကပေါ့နော်ဒါနိုင်ငံကိုသူတို့ကပဲပိုင်ဆိုင်တယ်လို့မျိုးပေါ့နော်ဒါကျွန်တော်တို့သူတို့ကပဲနိုင်ငံရဲ့အမိအဖတွေပုံစံမျိုးပေါ့လွဲမားတဲ့အယူအဆတွေကိုလည်းဒါကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေကနေပြီးတော့မှအခုချိန်မှာကျွန်တော်တို့ကနေနေကုန်းချုပ်ပြရမှာဖြစ်တယ်ပေါ့နော်ဒါတိုင်းပြည်ရဲ့ချုပ်ချအာဏာကကျွန်တော်တို့ပြည်သူလူထုကနေစဉ်သက်တယ်အဲ့တော့ကျွန်တော်တို့တိုင်းပြည်အမိအဖပြည်သူလူထုပဲဖြစ်တယ်ဆိုတာကိုဒါကျွန်တော်တို့ကသိအောင်ကျွန်တော်တို့ရဲ့ကံကြမ္မာကိုကျွန်တော်တို့ကိုယ်တိုင်ကပဲဖန်တီးဖို့ပေါ့နော်ဒါကျွန်တော်တို့ဆက်သွားဖို့ကျွန်တော်အနေနဲ့တိုက်တွန်းပြောချလိုပါတယ်အာဏာရှင်လက်အောက်တွင်အလုံးမလုံးချင်ကြတော့ဌာနဆိုင်ရာဒီဒီမှဝန်ထမ်းများလည်းစီဒီအမ်ပြုလုပ်ကပြည်သူများနဲ့အတူရပ်တည်ပြီးစစ်ကောင်စီကိုစန့်ကျင်နေကြပါတယ်ဆီအာဏာတိန်းတာကိုကျွန်တော်တို့မကြိုက်ဘူးဆီအာဏာတိန်းတဲ့လက်အောက်မှာကျွန်တော်တို့အလုံးမလုံးချင်ကြဘူးကျွန်တော်တို့အလိုရှိတဲ့အစိုးရတော့နော်လူတော်ဆန်မရှိတော့ဘူးပေါ့အာဏာတိန်းခံလိုက်ရပြီမတရားသဖြင့်ချုပ်ထဲချောင်းလေးရောက်ကုန်အ
အဲ့မှာကျွန်တော်တို့ကမကြိုက်ဘူးအဲကုဆူရကိုကုပြန်လို့ခြင်းတယ်ကျွန်တော်တို့နိုင်ငံမှာဖက်ဒရယ်ဒီမိုကရေစီတကယ်စစ်မှန်တဲ့ဒီမိုကရေစီရဖို့အတွက်เนาะကျွန်တော်တို့ဒီနောင်လာနောက်သားတွေကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့နောင်လာနောက်သားတွေအတွက်ကိုကျွန်တော်တို့ဟိုပန်းကင်းလမ်းညို့တင်ပေးကြီးလို့တိုက်တာလေဟုတ်တယ်မလားကိုယ်အတွက်တိုက်နေရမို့ဘူးဒါတို့တော့တည်ထားဖို့လိုတယ်နိကျွန်တော်တို့စကားစသွေးရန်ခွဲတယ်ဒီကောင်ကမနိုင်ဘူးဆိုသွေးခွဲလာအဲ့ခါကျတော့ကျွန်တော်ကပွင့်ပွင့်လင်းပြောဆိုရှင်သူတို့သွေးခွဲတိုင်းမကွေးသေးခြင်းဘူးအခုကျွန်တော် NUG နဲ့တို့ PDF တွေလည်းကျွန်တော်တွေးခွဲထားတာပဲဟုတ်တယ်မလားထားပြီးတော့မှဆဲရာ NUG ကမလုပ်ပြီးတော့ဒါကျွန်တော်တို့မြင်နေကျွန်တော်တို့ Facebook တုံးနေကျွန်တော်တို့တည်ကြတာပဲเนาะတို့တွေးမကွဲသေးချင်တာပေါ့เนาะကျွန်တော်တို့တွေးမကွဲမှပဲကျွန်တော်ဒီကောင်တွေကိုဖြိုးလို့ရမှာဆရာနာရှင်စနစ်ကိုလုံးရှိ၍လက်နက်ကင်လန်းစင်ကိုရွေးချယ်ကအသက်ဆွန့်ဒေါ်လာနဲ့ကြတော့ PDF များလည်းရှိပါတယ်ဒါကတော့ရှင်းရှင်းလေးပြောရမယ်ဆိုသူတို့ကိုယ်တိုင်တွန်းပိုးခဲ့တာပဲကျမတို့အနေနဲ့ရိုးရိုးတက်တာပဲအော်တယ်ကျမတို့ကြွေးကြော်တာနေနဲ့အော်ပြီးတော့ကျမတို့လို့ချင်တဲ့ Federal Democracy ပေါ့နော်အဲ့ဒါကိုတောင်းတယ်ဒါပေမဲ့သူတို့ကကျမတို့လက်နက်မဲ့ပြည်သူတွေကိုဒီလိုမျိုးရရဆက်ဆက်လုတ်လိုက်ခြင်းအပေါ်မှာကျမတို့အနေနဲ့လည်းဒီလိုမျိုးဖြစ်လာတယ်ပေါ့လက်သုံးချောင်းနဲ့ရတော့တိုက်လို့ရတော့အဆင်မပြေတော့ဘူးဘာပဲဖြစ်ဖြစ်တရားတော်စစ်ပဲကျမတို့ဒီပေါ့နော်လက်နက်ကိုလက်နက်ချင်းတိုက်မှပဲအဆင်ပြေတော့မယ်လေနော်စစ်အာဏာရှင်ကိုကျမတို့နောက်ထပ်စစ်အုပ်ချုပ်ရေးဆိုတာဘတော်မှမရှိအောင်ပေါ့เนาะကျမတို့အမြင့်ပြတ်ချိန်မုံဖို့ကျမတို့အနေနဲ့လဲဟိုဒီ PDF ထဲဝင်လာပဲပေါ့เนาะစစ်တပ်တွေဟာကိုကြိုးစည်းဘွားအတွက်သူတို့ရဲ့အာဏာအတွက်လည်းနေနဲ့လက်လျှော့မဲ့လူတွေမဟုတ်ဘူးဟိုအမြင့်ပြတ်ချိန်မုံသူတို့ကင်ဆွဲထားတဲ့အာဏာပလင်ပေါ်ကနေဖြုတ်ချဖို့ဆိုတာသူတို့လက်နက်ကင်နဲ့လမ်းစင်မဲ့ရှိတယ်ဆိုတာအကျွန်းမှာအဲ့ချိန်မှာကျွန်တော်လက်ခံတယ်ဒီအနာတိတ်မှုပေါ်မှာကျွန်တော်ဟာစန့်ကျင်နေစန့်ကျင်နေနေတော်လန်နေတော်လန်နေမယ်ဆိုပြောချင်တယ်တော်လန်ရေးကြတဲ့အချိန်ကြရင်တော်တော်များများစိတ်ပြင်ပန်းမှုတွေလည်းရှိလာမယ်ဒါပေမဲ့ပျော်တာတော့ပျော်ပါပေါ့နော်ကျွန်မပြောချင်တာဒါပေမဲ့ line ပေါ်မှာလည်းမတင်ကြပါနဲ့ပေါ့ဘာလို့လဲဆိုရင်ကျွန်မတို့ကကြတော့တော်ထဲမှာနေရယ်ဒီစစ်အာဏာရှင်ကိုတိုက်နေရတယ်ကျွန်မတို့နဲ့အတူတူပဲဒီလူငယ်တွေပေါ့နော်အဲ့လိုမျိုးပျော်နေရမြင်ရင်ဒီစစ်တပ်ထုတ်တဲ့ဒီမြန်မာပြည်ယာကိုကင်နေရမြင်ရင်ပေါ့နော်အဲ့လိုလိုနေရင်တဲ့ဒေါရတွေထွက်လာတယ်ပေါ့ကျွန်မတို့ကိုသူတို့တတ်နေတယ်လို့ခံစားရတယ်ပေါ့နော်ရှေ့ဆက်ကြုံတွေ့ရမယ့်အခက်အခဲတွေတည်းလည်းပြင်ဆင်ထားတယ်တော်လိုင်းရဲ့အလုံးမှာမြောင်မနဲ့အရာကတော့ဒီနိုင်ငံအတွင်းမှာရှိတဲ့လူအဖက်စီကြီးဟာကိုနှစ်တက်တဲ့အရာကိုလူလက်စွာကိုကလူဆုံးဖြတ်ခွင့်ရှိတယ်ဆိုရက်အင်းငင်းချမ်းတဲ့အဖက်စီတစ်ခုကိုကျွန်တော်မြောင်မနဲ့